ဓာတ်ပုံတွေကို AI နည်းပညာနဲ့ပြောင်းလဲပြီးတော့ဟောရီလိုမျိုးပုံတွေအဖြစ်ပြောင်းလဲပြီးတော့ Facebook မှာတင်နေတာကိုမိတ်ဆွေတို့တွေ့ရမှာဖြစ်ပါတယ်။ဘယ်လိုလုပ်ရမလဲကိုမသိသေးတဲ့မိတ်ဆွေများအတွက်လိုအပ်တဲ့ application နဲ့လုပ်ပုံလုံးလေးကိုဒီကနေ့ video လေးမှာမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာ။ပထမဆုံးအနေနဲ့မိတ်ဆွေရဲ့ဖုန်းထဲမှာရှိတဲ့ Google Play Store ကိုသွားရမှာဖြစ်ပါတယ်။ပြီးရင် application လေးတွေရှာတဲ့ Hori Search Box နေရာမှာLOOPSIE Lucy လို့ရိုက်ရှာมาဖြစ်ပါတယ်ဒီ application လေးဖြစ်ပါတယ်ခင်ဗျာ application ကို install သွင်းရมาဖြစ်ပါတယ် install button လေးကိုနှိပ်လိုက်ပါခင်ဗျာဒီနေရာမှာတော့ open ကိုနှိပ်မယ်ဆိုရင် application စီကိုတန်းပြီးရောက်သွားมาဖြစ်ပါတယ်ကျွန်တော်ကတော့ကျွန်တော်ဖုန်းရဲ့ home screen ထဲကနေပြီးတော့ application စီကိုဝင်มาဖြစ်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ဖုန်းထဲကို application ရောက်နေဖြစ်ပါတယ် application ထဲကိုဝင်ရမှာဖြစ်ပါတယ် application ထဲကိုဝင်လိုက်ပါခင်ဗျာဒါဆိုရင်ဒီပုံစံမျိုးစမြင်ရမှာဖြစ်ပါတယ်ပြီးရင်တော့ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ပြုပြင်လို့တဲ့ဓာတ်ပုံတွေကိုကျွန်တော်တို့ဒီနေရာမှာပုံစံမျိုးစုံပြုပြင်ပြောင်းလဲလို့ရနိုင်ပါတယ်ဒီပုံမှာခေါင်းစဉ်တွေပေးထားတာရှိပါတယ် name digital 3D hot ဖြစ်နေတဲ့ပုံတွေ new အသက်ဖြစ်နေတဲ့ပုံတွေဒါမျိုးတွေပါပါတယ်ခင်ဗျာမိတ်ဆွေတို့အနေနဲ့မိမိနှစ်သက်ရာပုံကိုကျွန်တော်တို့အစားထိုးပြီးတော့ပြုပြင်လို့ရပါတယ်ခင်ဗျာဒါကတော့ကိုယ်ကိုယ်တိုင်စမ်းသပ်ပြီးလုပ်ကြည့်ပါ Facebook မှာဒါမျိုးပုံတွေကိုမိတ်ဆွေတို့တွေးဖို့မှာဖြစ်ပါတယ်ဘယ်လိုလုပ်ရမလဲမသိသေးတဲ့မိတ်ဆွေများအတွက်ကြားသားရခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီအောက်ဖက်တောက်မှာတော့ mind ဆိုတာရှိပါတယ်ဒီနေရာမှာ provision pro plan ကိုဝယ်ပြီးသုံးမယ်ဆိုရင်လည်းပဲရပါတယ် free သုံးမယ်ဆိုရင်တော့လည်းပဲရပါတယ်ခင်ဗျာ free သုံးနေတယ်ဆိုရင်တော့ကျွန်တော်တို့ဂျော်ညာလေးတွေကိုကြည့်ပေးရမှာဖြစ်ပါတယ်ပုံရဲ့ ratio တွေကိုလည်းပဲကျွန်တော်တို့ပြောင်းနိုင်ပါတယ်ကိုကဘယ်လိုပုံလေးဖြစ်ရှင်လဲဆိုတာကိုစလုံးကြီး1000လောက်နဲ့ကျွန်တော်တို့ဒီနေရာမှာဖော်ပြလို့လည်းရပါသေးတယ်ခင်ဗျာAI image ဆိုတဲ့နေရာနေပြီးတော့ကျွန်တော်ပုံလေးတစ်ပုံကိုစမ်းသပ်ပြီးတော့မိတ်ဆွေတို့ကိုနမူနာပြသမှာဖြစ်ပါတယ်ကျွန်တော်ပုံလေးတွေကိုနည်းနည်းရွေးချယ်ကြည့်ပါဦးမယ်ခင်ဗျာဟုတ်ကဲ့ဒီပုံကိုကျွန်တော်ရွေးချယ်လိုက်ပါတယ် upload button နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကကင်မရာနဲ့ဓာတ်ပုံရိုက်ယူပြီးတော့လုပ်လို့ရတယ်လို့ကျွန်တော်တို့ gallery ထဲကပုံတွေကိုလည်းပဲကျွန်တော်တို့ပြောင်းလို့ရပါတယ် album ဆိုတဲ့နေရာကိုနှိပ်ပြီးတော့ကျွန်တော်ခဲလိုက်တဲ့ပုံတပုံပုံကိုရွေးချယ်ပြီးတော့ပြုပြင်ကြည့်မှာဖြစ်ပါတယ်ခင်ဗျာဒီပုံကိုရွေးချယ်ပြီးတော့ကျွန်တော် upload လုပ်လိုက်ပါတယ်ပုံရဲ့ scale ကိုတော့3အချိုး4လောက်ကျွန်တော်ထားပြီးတော့ဒါကို cut လုပ်လိုက်ရမှာဖြစ်ပါတယ်ပြီးရင်ဒီအောက်ကဒီ creation button လေးကိုနှိပ်ပြီးတော့ကျွန်တော်တို့ပုံကိုပြောင်းအောင်มาဖြစ်ပါတယ်and provision ဒီမေးပြန်ပါတယ်ခင်ဗျာကျွန်တော်တို့ကကြော်ညာကိုကြည့်ပြီးတော့ free လုပ်มาဖြစ်ပါတယ် creation ကိုကျွန်တော်တို့ကြော်ညာကြည့်ပြီးလုပ်มาဖြစ်ပါတယ်ခင်ဗျာကြော်ညာကိုခဏလောက်ကြည့်ပေးလိုက်ပါခင်ဗျာဟုတ်ကဲ့ပြီးလို့ရှိရင်တော့ကျွန်တော်တို့ပုံလေးကထွက်လာပြီဖြစ်ပါတယ် save button လေးကိုနှိပ်လိုက်ပါခင်ဗျာဟောဒီအမြားနေရာလေးကိုဝင်ပြီးဆိုရင်မိတ်ဆွေရဲ့ပုံဟာမိတ်ဆွေရဲ့ဖုန်းရဲ့ gallery ထဲကိုရောက်နေมาဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့တော့ဓာတ်ပုံလေးကို AI ပုံလေးတွေဖြစ်ဘယ်လိုပြောင်းရမလဲဆိုတာမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်ထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ